အားလုံးပဲမင်္ဂလာပါကျွန်တော်ဒီနေ့မြောက်ဒဂုံမြို့နယ်မှာရှိနေတဲ့41ဒူချေရဲကွယ်ရာဇာကြီးရဲလမ်းပေါ်မှာရှိတဲ့ဘတ်တာလာကီလာနာခွေကြီးလေးတစ်ခုတော့ပြီးတော့ကျွန်တော်ပရိုက်တာလေးပို့တော့သွားတာပါရာဇာကြီးကနေပြီးတော့ဘတ်တာလိုက်ကိုသွားမယ်ဆိုလို့ရှိရင်တော့အဲထဲ5မိနစ်10မိနစ်လောက်ဝင်ရတယ်ပေါ့နော်သူကလမ်းတော့တိတ်မကောင်းဘူးခုအရှိမမြင်နေရတော့အဲ့ဒါဘတ်တာလိုက်ခွေကြီးရပါကျွန်တော်တို့အဲထဲမှာခွေးလေးနဲ့ပတ်သက်ပြီးတော့တော်ပြီးတော့လေ့လာအောင်ပါမထိုင်ပါဗျဟုတ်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 ဒီလာဒီလာကြည့်ကြည့်ဘုံလုံးမြေချစ်ပေါင်းရယ်သမီးရယ်သူခေါ်တည်တယ်ဗောဟမ်တည်တယ်ချစ်ပေါင်းရယ်ဘုဘရရယ်ဘုဘရရယ်ဘုံလုံးမြေဆရာဆိုတန်းတာဘုံကမလာမလာမလာတော့ချစ်ပေါင်းရယ်အဲဒီမှာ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 ချစ်ပေါင်းရယ်ချစ်ပေါင်းရယ်ဒီမှာဒီမှာချစ်ပေါင်းရယ်ဟာဒီမှာဟောတနာပါဒီမှာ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 เออแล้วก็มาพอมาไปแล้วเออตัวโตเขาได้เอ้ยไปๆๆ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 ๆ
ကောလေပေါ်စီကျင်တယ်သူကလားဟုတ်ပါမနာလို့ဖြစ်တယ်နာလို့ဖြစ်တာဟမ်ဟုတ်လားဖလေးကိုဆော်ပြီးကျင်တာဖြစ်ပေါ်ကဖြစ်ပေါ်ကငိုးနောက်ဆုံးမှာလဲနေတဲ့ခွေးရသူကရက်ကော့တဲ့မှာပြီးလိုက်မြင်မှုနဲ့တတ်ခံတာလားဗောနော်မျက်လုံးနှလုံးမမြင်ရဘူးတနာပါတယ်ဟမ်ဟမ်ရှင်ကြီးโอ้โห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 ไปเลยมึงไปเลยมึงตัดจีบดิล่ะตัวไปเหรอมึงเนี่ยจ้ะตัวตัวได้สิเฮ้ยๆๆๆๆကျွန်တော်တို့ရဲ့မိတ်ဆွေအားလုံးကလည်းဒီဂီလာနာခွေးလေးတွေအတွက်လူလူလေးတွေဝိုင်းထဲကြတယ်ပေါ့နော်ကျွန်တော်တို့အားလုံးတိတ်နေဆဲကြလို့ရတယ်ပေါ့အခုဒီမှာအဲ့လူလူလေးအားလုံးကျွန်တော်လူခဲ့ပါတယ်အားလုံးပဲကုသိုလ်ရကြပါစေလို့ဆုမကောင်းတောင်းပေးပါတယ်ခင်ဗျာ